他们用那个杨伟林把人家我一路来烧的后来一路零年拿去吧好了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 今天呢谁跟着我报告小马呢不念小马也没必要的请必须看你没必要的没必要的我不用到现在的ไสมุญญาเนี่ยเมสิมาไปมาสินาตะเยนะไสมุญญาเจนะสิทธิ์เนี่ยมาอ้างเสร็จแล้วพี่อ่ะกูจำมาเนี่ยกูไปพี่รอเตียสระเนี่ยไม่ค่อยพ่นเนี่ยกูได้เนี่ยแล้วก็มาเลยกูมีกูเจ้ากูดีเอออย่างน้อยเนี่ยพี่อ่ะมาอมีเนี่ยอย่างเงี้ยเออมาพ่นน่ะกองเลยจนนี้ได้นะทีนี้เราคุยอยู่ตาตองเราก็เลยนี่เราไปเราทุบได้ခင်ဗျာခင်ဗျာလေဆိုအမှန်တော့ဟောချင်နေတာဘာလို့ဟောချင်နေလဲဒီမှာရက်ရှိကြီးကျင်းပါလို့ရတယ်ဆိုတာသိရောဘာလို့ပြောတော့ကိုယ်ပေါ်ကတိုးတက်အောင်နေတာလေမာရှိတော်ဘယ်ရင်ရဲ့အကုန်ကျေးဇူးကိုယ်အသက်ရှင်ဝင်ရတဲ့အချိန်တော့ကရှုရမှတ်ခဲ့တယ်မာရှိတော်ဘယ်ရင်ရဲ့ဒီလားဆိုတော့ဘာလို့ပြောလို့လဲမာရရှိနေရရင်တော့ဝိပဿနာတရားကြီးဟောလို့ရမယ်ဆိုပြီးတော့အဲဒီတော့ဝိပဿနာတရားဟောရင်ရမှာကဘယ်လိုတူလဲမကြွားမှာကြောက်တော့ကောင်းမှာပေါ့ဗျာခဲရတာဆိုတော့ okay လောက်ရမယ်အဲသူ့ကိုပြန်ပြောတာလည်းကျောင်းအချမ်းမရေကောင်းရင်တော့အစ်စ်ရမှာပေါ့ဗျာ၅ရက်လုံးလုံးတကယ်လို့ကျမ်းမရေကောင်းရင်နောက်ထပ်အစ်စ်ပြီးတော့ရအောင်၃ရက်တော့လောက်ခက်လုံးထားအောင်အဲတော့ကျမ်းမာရေးကောင်းရင်ဗလိယနဲ့ရှင်းရတာမျိုးနဲ့ခင်ဗျားတို့နောက်ကျရင်ဖောင်းနာပေးနေကြတော့သိတာမဟုတ်တော့ဘူး။ဒါကလည်းပြောလို့ရခင်ဗျားတို့ဘာရဲ့လို့အဓိကမဟုတ်ပါဘူး။ခုနကပြောတဲ့အချက်လေးနဲ့ချက်ပါပြီ။ကိုယ်ကလည်းမာစီသာသနာ့ရေးတာမှာနိုင်ငံဆရာတော်တစ်ပါးနဲ့ဆရာတော်ကြီးရဲ့ခန္ဓာလေးဒီဖြစ်နေတဲ့ခန္ဓာလေးကိုယ်နဲ့ရိတ်တာဝင်လာပြီးတော့တရားစံကရေချင်းပြင်းပြမလို့လားဈာမကြီးရောက်ကိုဈာမကြီးကောင်းတဲ့တော့ကလည်းဆောဗျာကြီးရဲ့ဒီစနစ်လေးနဲ့ဘဝကိုပြန်ထူထောင်ရတာဆိုတော့ကျေးဇူးဆက်တဲ့တရားနဲ့ဟောချင်တာကြီးရကြပါပဲမှန်ပါပါဗျာဟုတ်လားအဲ့တော့မဟာသတိပဋ္ဌာန်သုတ်တံကိုအခြေခံပြီးတော့မှပြတဲ့ဤကမဟာစီသတိပဋ္ဌာန်ကြီးဖြစ်နေတော့အဲ့တော့ဒီမှာဘယ်သူတွေဟောဦးလဲဟောမဲ့ဟောတော့တကယ်ဆရာတကယ်ဘာဟောဆရာတော့ဟုတ်ဆရာတော့ဟောတော့ဆရာတော့ဒီကဆရာတော်ဘုရားဆရာတော်ဘုရားအဲ့မှာဟောတာအေးငါဟောတာလေအဲ့တော့ဆရာတော်ဘုရားခွေလေးတော့ရှာအောင်ပါပဲဝိညာဉ်ဆရာညာလိုက်တာဟောဗျာဆရာတော်ဘုရားကမဟာစီဆရာတော်ကြီးသာဝတိုင်းကိုအကုန်လုံးဝင်နေဟောတာလားဟောတာကကုန်ပြီဟုတ်လားအဲ့တော့ကျေးဇူးနဲ့တင်ကျင်းနဲ့ကြည်ညိုမိတယ်။ဆရာကြီးတရားကိုမနာမှုသေးဘူးပဋ္ဌာန်းတရားပဲနိုင်ရဲ့ဥိညာဉ်ချက်ချင်းခေါ်ပြောရည်။ဆရာတော်ဘုရားကြီးတရားစာအုပ်လေးကိုတရားတွေတိတ်ခွေရနေဆောင်တော့ပါ။ဒါကြီးမထုတ်ရင်ကျုပ်ထုတ်မယ်။ဒီဆရာကြီးဟောတဲ့တရားတွေကျုပ်မှတ်နိုင်ကြမှာဖြစ်မယ်။တော်နေနေအခက်အခက်ကြီးမပြောနဲ့လို့မြတ်အခွေတွေကိုကျုပ်ဘုန်းကြီးတို့တွေအဲ့လိုမျိုးစဉ်းစားမှာကြည့်နေတာရှိတယ်သူတို့လည်းဆက်ပြလိုက်မယ်အကျိုးဆက်ပြပေးမယ်ဆိုဆက်ပြပေးလိုက်တော့ကိုယ်ကပဋ္ဌာန်းတရားပဲတည်တာအခုတခါမဟာသတိပဋ္ဌာန်သုတ်တံမှာလုံးဝဖြစ်တာဘုလားဝိညာဉ်ပါပါဘုရားညာတိုင်းညာတိုင်းတခါသေးအခုဆိုညာတိုင်းတညာလုံးဖွင့်လိုက်တာနိုးတဲ့ချိန်လာလိုက်တာအကျော်ကြီးတရားတော့တခွေပြီးတခုပြီးတခုဖွင့်နေတာပဲတခါလည်းဖွင့်လိုက်တာပြောတာကဆောဘုရားကြီးကလည်းပဲပါဠိတနာတုတ်တယ်ဟောပြီဆိုတော့ကျုပ်ထင်တယ်ဒီထဲမှာမဟာသတိပဏ္ဏတုတ်တာကျင့်သွင်းနေတော့တာကဖြစ်နေလို့ဒီထဲမှာတော့လေဟုတ်လားပါဠိမောလားပါရင်ပြုတ်ထားအောင်နော်ကျုပ်ကဟောရင်ခင်ဗျားတို့ရည်ရည်အဖြစ်နေတယ်ဟုတ်လားအနာတဝိသတိယောသူသမီးရခေါ်တဲ့ဇာတ်လမ်းလေးကြားဖို့လား
ตอนนี้จุดมองนี้ขอขันยาวครับจุดมองนี้มาก่อนมองบนนี้ส่วนมองสูงละแล้วก็เนี่ยมีเส้นอะไรมาเป็นเยาว์สวามิยายเลยขอดาขอดาของกูว่าเราจริงๆไม่ได้ยังไงก็ที่กายเจ้าเนี่ยคนเนี่ยคิดจะมีพิจารณาส่งเราเกี่ยวต่อมาเลยขอละแล้วทีนี้เราบางย้อมมันได้ส่วนละย้อมได้ขนาดนั้นหรอกเตียงไว้เป็นไงปัญญาเนี่ยอ๋อคนในแล้วเดี๋ยวก็คุยซะแล้วคนเนี่ยอยู่ในการที่ปัญญาใช่มั้ยอ่ะ7นาทีครับเนี่ย7นาทีเราจะลงไงเราจะ7นาทีบันทึกของยาวออกมาเองอาชีพอยู่ในคนนี้เลยทีละนี้เนี่ยผมเดี๋ยวนี้ก็เลยเจอเสียชีวิตเลยเปล่าที่7นาทีมาซะเลยอู้ผมเดี๋ยวนี้ก็5นาทีกว่าเออเอาใส่แล้วนะตะเวเนี่ยเจอเนี่ยเสียแล้วบาเนี่ยเอามาดูเนี่ยมีรูปบาเนี่ยเอามาแทนเนี่ยดิมเนี่ยเสียแล้วบาเนี่ยสาจิตาดูมาไม่ดูเลยญาติสัตว์นี่เจ้านี่กระเนเจ้านี่ไม่ပြောน่ะญาติမျက်စိစီအောင်တော့ဒီဘက်နေတိုင်းဆရာဝန်နဲ့ဆက်တွေ့ဆက်အကြောင်းဆွေးနွေးလိုက်ဈေးစင်းလိုက်ခရင်အကြောင်းဆွေးနွေးလိုက်ဈေးစင်းလိုက်ဒီအကြောင်းတွေပြောနေတော့ကလေးတွေကဘာဟောပါလို့အဲ့တော့မထူးပါဘူးမျက်စိကြောင်းပါပါဟုတ်လားဒါမဲ့တော့ဗာမျက်စိလည်းညံမျက်စိပေါ်ရပြစ်မှာဆိုရင်လိမ္မာသွားတာခုတော့ရောက်ကြမယ်လုံးဝတဏှာရေချော်တော့ဟုတ်လားအဲ့ဒါတော့ဘုရားလုံးဝတဏှာရေမချော်တော့လုံးဝလိမ္မာသွားပါခင်ဗျာဆက်ကြမယ်နေသာနာရောင်းနေ2554ခုနဲ့သရောဘောဓသူနေ1352ခုနဲ့တောတရင်သာကြီးကျော်ဆန္ဒရေးခရီးနဲ့2010ပြည်နှစ်အော်တိုဘာလ10ရက်ရန်ကုန်တိုင်းစံယောမြို့နယ်အောင်ချမ်းမရပ်ဝက်တိတိမင်္ဂလာလမ်းကာမင်းကျော်နဲ့တပါးရောင်းနဲ့ဆင်းရဲမပူဇော်ရသောတမန်တော်ဝင်အနည်းငယ်ဓမ္မဒါနသူရှင်များဖြစ်ကြသောမိဘများကြီးဆိုရင်ဦးသိန်းထွတ်ဒေါ်စန်းစန်းတဲ့သမီးမအေးမို့မို့ဖြူမိသားစုအမှန်57ဆံယောင်းလံဆံယောင်းမျိုးနဲ့ဗတ္တိစင်ကျင်းပါရေးအနေနဲ့ရောင်းမှတရားတော်လာကြောက်လာကြတော့သမမိတ်ဆွေပေါင်းသူတော်ဘောင်းတို့ပေါင်းစုညီညာဆင်ကျင်းပါပူဇော်တော်ဓမ္မသဘင်ဝင်ဟောကြားတတ်သောတရားပါ၆ပါထုတ်တဲ့အမိမင်းတော်ကောင်းပြေနေပါနေရမယ်တရားပါ၆ပါထုတ်တဲ့တရားကိုဒီလိုပဲအမိမှာဒီတော့ဘယ်မှာလာတဲ့တရားလဲဆိုရင်တော့မြတ်စွာဘုရားဟောတဲ့ထိုလိုပြီးတဲ့ကနေကနေကောင်းတဲ့အရာများကိုရေးပြီးတော့ဟောမှာဖြစ်ပါလေဟုတ်လားဟုတ်ပါဗျာတရားတော်ကိုဟောကြားပြီးမှလာကြားပြီးတရားဝိပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်ရဲ့ကြီးမြတ်တော်ကတရားတော်ရဲ့ကိုယ်ကျေးဇူးသာသာတော်ရဲ့ကိုယ်ကျေးဇူးဒီဘာပြန်သမားနဲ့ကိုကြီးဆုံးများကိုအားလုံးပြုပြီးတော့မင်းကဘုန်းကြီးတို့အရေးနဲ့ချုပ်ပတ်တဲ့အနန္တောနန္ဒာမှာဘုရားရှိခိုးနေတဲ့ဘုန်းကြီးတို့ရဲ့တို့သံပြန်ချုပ်ပတ်ဖို့ဆိုပြီးတော့ဓမ္မဒနာပါနေခွင့်ရတယ်အားလုံးကလည်းနာမည်နဲ့တသက်နေတိုင်းပြောဆိုပြီးတော့လောလောဆယ်ဆယ်မြတ်လာနေချနှုတ်ကရွတ်တိုင်းရွတ်တိုင်းစိတ်ကလည်းတကယ်ကိုအယုံပြုပြီးတော့ပူဇော်ရင်းနဲ့ရွှေဖျားအောင်ဘုရားတော်မြတ်ဆုံးခံပြီးယုံကြည်မြတ်လို့လည်းဆုံးဖို့ရှိခိုးပါသည်Amen.
ඒගමයි ප්‍රේතන් නිවන් චේතා චතමිදෝ තෝමේ තෙන් චේතා චතමිදෝති සායත සුජ ගුණෝ මජ ගුණෝ ප්‍රේතන් බලන්නේ සුජ භාගෝ සුඛයනලෙ සෝමා දාවි තේනෝ යදාරේ යොණියා නන්දයයි අපෝමා තමත භවනා විපස්සනා භවනා තියාරේ නේ සුමව බවා මියා ආතු ජබ ගුණෝ สระมองไม่ได้เมโลเลยเนี่ยยาธาเนี่ยยุติยานันตยายีโกไอ้ไหนซาไล่เปียวไล่ป้าไล่กามกุมคันซาไล่เนี่ยอฉิมะกุ้งซีเนี่ยชุจาโอหะมัจจาโอหะที่ได้เยอะนะยะตะราเนี่ยส่วนชุอู้หนอมัดอู้หนอพอเบลุชุยะมาเนี่ยบาเนชุยะมาเนี่ยสอบาเปียวได้เลย ธรรมธาภาวนาเตียรีเนี่ยสุจะสัมมาวิปัสสนาภาวนาเตียรีเนี่ยปวงญาอัธุไล่สัมมาไต่ต้นเนี่ยสกาลีไม่ป้าหรอกครับพระอาจารย์ครับเอ้อดีสกาลีเนี่ยสอยัตสกาลเนี่ยเปลี่ยนย้อยดีสกาลนี้โหอยัตสกาลเนี่ยเปลี่ยนย้อยเห็นเมโลนี่เนี่ยญาณธาเนี่ยยุติยานันตยายีดีใจมาท้าเนี่ยธรรมธาภาวนาเนี่ยสุจะเนาะวิปัสสนาเตียรีเนี่ยปวงญาญาณเนาะโหพระอาจารย์ไม่น่ะ ဟုတ်ဘုရားအဲ့ဒီလိုမိင်္ဂနာပြိတ္တိဒီတဆူလဲလားမှန်ပါဗျာဝိနောမူမိတဲ့ဘုရားရှင်အဆူဆူကလည်းမိင်္ဂနာမူခဲ့တယ်ကျုပ်တို့ရေပုဂ္ဂိုလ်ပူဇော်နေတဲ့ဂေါရမရှင်တော်မြတ်ဘုရားကလည်းဒီစကားပဲမိင်္ဂနာမူခဲ့တယ်ဘလောက်ပင်မိင်္ဂမိင်္ဂပြိတ္တိရှင်ရေပုဂ္ဂိုလ်ရေများလားမရှိတဲ့ပုဂ္ဂိုလ်ရေများလားရှင်ရေပုဂ္ဂိုလ်များပါဗျာဟုတ်ထာဝရဒုပ္ပရိသနာပဲ ชัวเตจาเลยย่อโยมีตาทีเนี่ยนาเรียนเนาะมัดเลยปกโกนี่ဖြစ်มั้ยเนาะล่ะพะยะไอ้ห่าออกปิโลนี่ไต่ต้นเนี่ยสกาลีเปล่าไปในนอกมาฉะชิ้นตริเวสกาลีเปลี่ยนย้อนไล่มาปะมาตัฏฐะตันยอเซนวิเปาะชวนมุ่ยเมฆายอกะตินโนมณีไล่จะบากงเลยตริไม่เปื้อนล่ะไม่เปื้อนครับชูโหมัดโพมีณีจาได้ปกโกนี่ที่ ဘာမှမွေလျော်နေလို့ဆိုင်ရပါဘူးအဲ့ဒါလေးချက်ပြောကြည့်မဟာဗမာတတသာသာယောဇဉ်သမိသာယောဇဉ်ဆွေသာယောဇဉ်မြို့သာယောဇဉ်လုံငန်းသာယောဇဉ်နဲ့ဘိုးဒီသာယောဇဉ်မျိုးစုံနေနေရှုဖို့မဟုတ်မင်းတို့မိမနေကြပါနဲ့ဘယ်သူပြောတာလဲမရှိပါဘူးခင်ဗျာခင်ဗျာဒီနေ့ ဟာကံမြေရောမှာမေဇမဝိဇ္ဇာရောဟောမယ်ဆိုတော့ဟောသူဟောမှာဝိပဿနာခြင်းနဲ့ဆိုဒါဒါနဲ့ပြင်ဖြစ်မယ်ဓမ္မပွင့်နဲ့အင်းတရားဝိရိယနဲ့ဝိနေနေတယ်အာလုံရအောင်တော့သွားအောင်ပါလေဆိုတော့လည်းပါရင်ပါမယ်ဓမ္မပွင့်နဲ့ဒီကုတော်အရင်တော့လို့တည်သေးတာကျွေးသေးတာဘာကြည့်လို့လည်းပါရင်ပါမယ်ဟုတ်လားအဲ့တော့ပြည်သိုက်မာသမာဒ္ဒမိမနေနေဆိုတဲ့စကားကဘာဖြစ်လို့ပြောရတာလဲဆို တော်တော်များများကျိုးတို့ဒီနေ့စဉ်နေတဲ့ဘဝမှာရှုဖို့မတ်ဖို့အမှန်တိုင်းပြောကြည့်မိနေတဲ့နေ့များလားသတိရတဲ့နေ့များမိနေတဲ့နေ့များပါဘုရားအဖြစ်ဆုံးမိတာဟိုလင်းသာပြီဓမ္မကြီးအိယာထရင်ဘေဘုံကြီးဘေဖယားမှာသတိမရနိုင်ဘူးတရားကြီးအလုတ်အမီပြိဿကျွေးဖို့ဆရာရမိဟုတ်လားနိုင်ရောစင်ကမိုးလင်းနေကကိုယ်အိမ်မှာရှိမနေဘူးလား ဒဂါကြီးတွေကဒဂမာကြီးတွေပေါ်မှာထားတဲ့တန်ရောစဉ်ဒဂမာကြီးတွေကလည်းပြန်လာတုံ့ပြန်လို့ဒဂါကြီးပေါ်ထားတဲ့တန်ရောစဉ်အသက်ကြီးကြီးပြောင်းနေတဲ့အောင်မျက်စောင်းထိုးခြင်းရောင်းတဲ့အခါရတော့သာသမီပေါ်မှာထားတဲ့တန်ရောစဉ်တန်ရောစဉ်ကပြောင်းသွားတာပဲရှိတယ်ကိုယ်ရဲ့လားဟုတ်ပါဘူးဒီထဲနေနေနေတာဒဂါကြီးဒဂမာကြီးနှစ်ယောက်သေးတော့ကသူတို့တော်တော်ကြီးတာတော့ဟုတ်သေးလား ถ้าเราคว้ยไล่ดิมลีงาตมี้ยะมางาเนตุโลมลีงาท้ายะงาเนตะเตียวเนตะเตียวคว้ยไล่ดิตันโยเซียนอดาดาเวดิไอ้เนเนเลยมณีอูนาดิดอพะย่ะติเดเนาะพะย่ะมะติอูนาดิพะย่ะติติเนลงเนี่ยเสร็จจังบ่าวนะมหาวาระตะตาตันโยเซนตมี้ตันโยเซนสุยตันโยเซนมโยตันโยเซน လုံငန်းတန်ရောစဉ်ပစ္စည်းတန်ရောစဉ်တို့ခေါ်တဲ့တန်ရောစဉ်အငွေတရားလေးနဲ့မိထားလို့မနေလိုက်ရပါနဲ့ပထမတိုက်တွန်းလိုက်ရင်
ဒုတိယကျတော့တိုက်တွန်းတာဟုတ်သေးလားမှန်ပါဘူးအရင်စကားနဲ့ပြောရင်မိမနေနဲ့တော့ငါသိတယ်နင်တို့ဟုတ်လားမှန်ပါပါနင်တို့မိနေတယ်မိနေတယ်ခရလေးလေးလေးတော့ဆက်ဆက်လေးမပြောဘူးလားမှန်ပါပါပြီးတော့မှဗမာလူမျိုးအကြောင်းသိတယ်ဗျာဗုဒ္ဓဘာသာကြောင့်ဘုန်းကြီးဘုရားသိတယ်မပြောလဲပစ္စာသက်ရွယ်ခြင်းသရာသိ၍မကျင့်နိုင်တော့သိခြင်းရောက်မှနောက်ကာလတိုင်းဟောဒီယုတ်တရားကြီးကဒီတိုင်းနေမှာလားကြီးသွားမှာလားကြီးပါပါဘုရားဒီယုတ်တရားကြီးကဒီတိုင်းနေမှာလားအိုသွားမှာလားအိုသွားပါဘုရားအိုတော့တော့ပြိတ္တနာရလွတ်ပါမှာလားလွတ်ပါဘုရားအိုရာနဲ့နာရဘသူကစားပြောနေတာကအိုနာသေးအမှန်ကတော့ပြိတ္တကြီးအိုနာသေးမဟုတ်နာအိုသေးဟုတ်လားအိုရာကသူအသက်ကြီးတိုင်းအိုရယ်ပြောကြတာပြီးရင်သေးပါအဲ့အိုရာသေးတာမလားခင်အချိန်မရွေးဒီဘုန်းကြီးအိုပြီလားအိုပြီပါဘုရားတော်သေးလားဟုတ်ပါဟုတ်လားသို့တော်ပြိဿိုက်ဒီဘုန်းကြီးမနာဘူးလားနာနာနေတယ်ပြိဿိုက်အရင်တော့ကဓမ္မကတိကထဲမှာဒေါန်တော်မြီမီးစိမလို့ပြောခါတာအခုတော့ညောင်ညောင်မြီမီးစိမဖြစ်နေဟုတ်လားခေါင်းထဲမှာဘုန်းထဲထားသလိုပဲဘယ်အချိန်ပေါက်မလဲကြောက်နေရညာရရနေမတတ်နိုင်ဘူးဘုရားကပြောလို့ဟေးဒီတရားနဲ့ပဲဘုရားရည်တည်ခဲ့တာဒီတရားနဲ့ရှင်ရတာဒီတရားနဲ့ပဲပြန်ကြည့်စုဆက်မယ်ဒါလေးနဲ့ပဲဟောနေရတာပြိဿယပြောတယ်ကနာနေပြီဘာဖြစ်နေပြီလဲနာနေပါဘုရားကဲအားလုံးရောနာနေပါဘုရားဘယ်အချိန်ကြီးရောက်နေလဲနာနေပါဘုရားသိကြလားကဲအခုနာလာဘူးလားနာဘုန်းကြီးအားနာလို့တော်တော်နာနေပြီစိတ်ချသောသောပြောဆိုပဲလိမ္မာသွားပြီခဏနိုင်လေခဏနိုင်ပဲဟုတ်လားဟုတ်လားဒါကြောင့်နားနေပြီတဲ့နားလာတဲ့အခါကျရင်လူဟာလေပူလောင်လာပြီဘာလေးပူလောင်လာလဲပစ္စာသက်ရွယ်ခြင်းဆရာသိမကျင့်နိုင်တော့သေးခြင်းရောက်မှနောက်ကာလ၌တဲ့ပရိသတ်ရဲ့နာခြင်းနဲ့အနည်းဆုံးညီဘာပဲကျန်တော့လဲဥဉ္ဇဉ်ရသေးလားဟုတ်ပြီနာပြီးရင်သိဖို့ပဲရှိတယ်အဲ့တော့တည်ရင်ရောက်လာပြီနီးလာပြီဆိုတဲ့အခါကျတော့ပြိဿယနာပြီပစ္စာသက်ရွယ်ခြင်းသရာသိွေမကျင့်နိုင်လောက်တည်ရင်ရောက်မှနောက်ကာလ၌ဝိပတိတာရိနောအသက်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလတုန်းကငါသည်သမထဘာဝနာတရားကိုစနစ်တကျမပွားများမိခဲ့လေခြင်းကွယ်ဝိပဿနာဘာဝနာတရားကိုစနစ်တကျအာမထုတ်မိခဲ့တဲ့ခြင်းကွယ်တဲ့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်မဝေါ်သာပူစိန်ဒေါသဒေါမနဖြင့်သောကအဖျားများသင်တို့မဖြစ်ကြပါကုန်လင်အဲ့ရလေလေပြီနာရာကြီးကလာပြီဆိုတဲ့အခါကျတော့ပြိဿအဲ့ဒီအချိန်ကျတော့အသက်ငယ်တာကြီးတာရှိသေးလားရှိပါဘူးငယ်တဲ့လူလည်းတည်ခံပြီးတော့ကြောက်လာပြီကြီးတဲ့လူလည်းတည်ခံပြီးတော့ကြောက်လာပြီကြောက်လာပြီဆိုတဲ့အချိန်ဗုဒ္ဓဘာသာဝင်သူတော်စင်တိုင်းဒီဘာမှမမှတ်တတ်ရင်တော့မှဗုဒ္ဓသနံကိသာမိဓမ္မသနံကိသာမိသံဃသနံကိသာမိဒါလေးကိုဝန်းနေတဲ့အတန်တုံတုံလေးနဲ့တော့ရှုပ်တဲ့ဘဝမရောက်ဘူးလားရောက်တယ်ဒါကြောင့်ဘုရားသတိပြုတာမင်းတို့မမင်းနဲ့တော့မင်းတို့မိမိကြီးနေလို့တနည်းနာတဲ့ဝေဒနာတစ်ခုရပြီအဲ့ရတဲ့မှာလဲကြောမှာဒစိမ့်နှိမ့်တယ်လို့ဖြာနဲ့ကတ်ထားတဲ့ဘဝရောက်ပြီဆိုရင်လေတဲ့အဲ့ဒီအချိန်မင်းတို့လိုချင်တာလေးပဲစိတ်ကိုငြိမ်းစေတဲ့တရားရုပ်ကိုအေးစေတဲ့တရားမင်းတို့လိုချင်တာရင်မင်းတို့မှာသမထနဲ့စနစ်ပြမပွားထားဝိပဿနာနဲ့ဘာမှမရှုမှတ်ထားရင်အဲ့ရတဲ့မှာမျက်ရည်ဖြိုင်ဖြိုင်စီးပြီးတော့နောင်တကြီးစွာနဲ့ဟိုရတဲ့လေမှန်ပါပါခင်ဗျာကဲပြိဿရေဘယ်သူမိတ်နာလဲမှန်ပါပါဒါကြောင့်ဒီကနေ့ဝိပဿနာတရားတွေနောက်ခေါ်ရမှာဆက်လိုက်ကြည့်ဖို့လို့မဟောသေးခင်မှာအရေးအကြီးဆုံးဖရာတိုင်းဖရာတိုင်းမိတ်နဲ့ဒီစကားလေးနဲ့ဒုဓမ္မဆွေတော်မျိုးတော်များကိုဓမ္မသနဖွင့်ပါလေပြင်ဖွင့်ပါလေဟုတ်လားမှန်ပါပါမဟာမမတ္တသာသာယောဇဉ်ပိသာယောဇဉ်ဆွေသာယောဇဉ်မျိုးသာယောဇဉ်ပစ္စည်းတန်ရောစဉ်လုပ်ငန်းတန်ရောစဉ်လို့ခေါ်တဲ့တန်ရောစဉ်အငွေတရားတွေနဲ့မိထားလို့မနေနိုင်ကြပါကုန်နဲ့မမေ့တဲ့ဟောဒီခန္ဓာကိုယ်ကြီးကတပြေးတပြေးနဲ့လာလာပြီနာမလာဘူးလားနာလာပါဗျာနာလာတယ်ဘုန်းကြီးတို့ဒီလာလာနေ
ပြန်တော့မယ်လို့ရည်ရည်သတ်မှတ်ကြည့်အချိန်ဆန်ဖရန်စစ္စကိုမှာတရား9ရက်ဆက်တိုက်ခေါ်ပါလေ9ရက်ခေါ်တော့10ရက်နေဘုန်းကြီးတို့ကခု9ရက်နဲ့ခေါ်နေရတယ်10ရက်နေနဲ့9ရက်ခေါ်တယ်သူတို့ဆန်ဖရန်မှာလည်းဒီပြိသက်လောက်မများပါနဲ့ဒီအပြင်မှာခမ်းမငားတဲ့နေဆိုရင်လူ354ကုန်လာတယ်အဲ့ဒီဘုန်းကြီးကျောင်းနေရတဲ့အိမ်လေးတွေဝယ်ပြီးကျောင်းလို့ဒါတော့အောက်ထက်ကတရားနိုင်လူ130ဆန်းတယ်တရားထိုင်လူ90လောက်ထိုင်လို့ရတယ်။ငားရဲ့လို့အဲ့ဒီအဆောင်ပြည့်တယ်။ဒီလူဒီလူတွေပဲမဟုတ်ဘူးအားတဲ့လူလားအားတဲ့လူနိုင်တယ်ပဲပြည့်နေတာ။အဲ့တော့ဘုန်းကြီးလည်းပဲဒီဝိပဿနာတရားပဲခေါ်တော့တယ်ဆိုတော့အဲ့ဒီမှာတတော်များများလေးအခုမှစမှတ်တဲ့လူတွေပါတော့ဝန်နေတာကျေစုတည်နေတာ။အဲ့ဒီမှာတငယ်ချင်းဒကမကြီးတယောက်ကသူ့တငယ်ချင်းအကြောင်းဆရာတော်ဘုရားတဲ့။နာတဲ့ရည်ရင်းများဆရာတော်ကြွနိုင်45မိနစ်လောက်ကာမောင်းရမယ်တဲ့တပိတော့တငယ်ရင်စီကိုပြင်ရင်တော့ပါတဲ့အင်းတို့ဓမ္မကြီးတို့ကိစ္စအထူးမရှိရင်လည်းစဉ်းစားတာဘောကြိုပွိုင်တော့မလုပ်ထားပါနဲ့အဲ့ဒီပြင်မဲ့နေ့ကျမှတရားနဲ့တရားဆွေးနွေးတာဘောလို့သူ့လည်းမပြောထားပါနဲ့ဟုတ်ပါရဲ့ဓမ္မကြီးတငယ်ကြီးကဒီလိုဘာလို့လားတရားမနာတာလဲဆိုရှင်ဘုရားရဲ့ तू ကဘာသာကြားနဲ့အိမ်အောင်ကြားထားတာတဲ့အိမ်အောင်ကြားတယ်တော့ဘုရားဘာသာတော်မစွန့်ပါဘူးဗျာဒါပေမဲ့ထင်းထင်းရှားရှားလေးသူမလုပ်ဘူးသူနှလုံးသားထဲမှာပဲသူထားတာပေါ့ဗျာတဲ့ဟုတ်ပြီဘာဖြစ်လဲဘုရားကန်ဆာဖြစ်နေတယ်ဗျာကန်ဆာဖြစ်နေတော့ဆရာတော်ဘုရားတရားကြောင့်ဒီပြီးတော့တော်တော်ပြောပြတော့သူကမခဏလေးဖြစ်နေလိုက်တာပေါ့ဘာဘလို့หนีသွားရမလဲဘလို့တည်သွားရမလဲဆိုတော့ဆရာတော်ကရှောက်ချင်တယ်ကိုယ်ကလည်းပဲတည်နှောင်းဖြစ်ပြီးမှပြန်ရှင်းလာတယ်ဘုန်းကြီးဆိုတော့အာဓမ္မကြီးအဲ့ဒါဆိုရင်ကျုပ်စဉ်းစားပြီးမယ်ဖြစ်နေတော့ဘုံဘောနဲ့အဲ့ဒီနောက်တဲ့နေ့မှာတရုတ်အဆိုင်ဆရာမအဆိုင်ကိုချိန်တာကျုပ်မနဲ့မနောမရဘူးတပတ်ကစဉ်းစားမယ်ကဲပြေးတိုင်းအံဝေါ်ဆရာကောင်းတဲ့လူတယောက်ရဲ့ခံတာတပတ်ကဖြိတ်ပြီးနေပြီးကျုပ်ပွင့်နေကိုပြေးထားတာမနဲ့မတည်းအဆိုင်ပြန်ရှိလို့ဆိုနေလိုက်တာအဲ့ဒီည9နာရီနောက်ပဲသူဖုံးဆက်လာတယ်ဆရာဘုရားရဲ့မနဲ့ကအစီအစဉ်ဖြတ်လိုက်ပါပြီဗျာအဘဖြစ်လို့တော့တပည့်တော်ငယ်ကြီးကလက်ဆိုင်ရောက်နေပြီအခုဆေးရုံကလက်ခေါ်သွားပြီဘယ်ချိန်တော့ဒီရုပ်တော့မသိတော့ဆေးရုံမှာဆိုရင်ဆရာတော်ခင်ရမှာမဟုတ်တော့ဘူးလည်းမသွားတော့ပါဘူးဆိုတော့ဩကဲပြင်မပြရနေတေးတာတေးသွားရမယ်စိတ်ထဲမှာဖြောင်းနေမှာမဟုတ်ပါဘူးဗျာပြိတ္တိုင်းဘယ်လိုပဲဘာသာရားနဲ့လက်ထက်တယ်ပြောပြောဘလောက်ချစ်တယ်ပဲပြောပြောဘုရားဘာသာတရားအနေနဲ့စောစောဘုရားမိတ်နဲ့စကားလေးလိုပဲတေကန်နေပြီယောဂဝိညာဉ်နှိမ့်ဆက်ပြီးအဲ့အားလေးလဲပြီဆိုရင်တော့ကိုယ့်ရဲ့ဘာသာတရားရဲ့အနှစ်ဖြစ်တဲ့ဘာဝနာတရားလေးဓမ္မဝင်စိတ်ကလေးထားဖို့ရုပ်ကလေးထားဖို့အတိလေးတော့မလိုချင်ဘူးလားမလိုချင်ပါဘူးခင်ဗျာလိုချင်နေသို့တော့ရှားသွားလားမရပါဘူးခင်ဗျာအဲ့ဒီလိုမရဘဲတည်သွားတဲ့ဓမ္မတွေဘယ်နှယောက်ရှိမှမသိဘူးဓမ္မတွေဘယ်နှယောက်ရှိမှမသိဘူးဟုတ်လားမှန်ပါဘူးခင်ဗျာအဲဒါသုပရိသတ်ဒီထဲမှာပါစီနေနော်တနေ့ပါဖြစ်ပါလေမသိခင်ဗျာမသိခင်ဗျာမပြောဘူးမသိနားနားမှာနာရဲ့အချိန်မှာပြိတ္တရေကိုယ်ရင်ထဲမှာရှိတဲ့ခံစားချက်လေးအတိုင်းတမထာလေးမှတ်မနာအုပ်လေး ready ပဲဝိပဿနာလေးရှုမနာအုပ်လေး ready ပဲဆိုတော့ဖြစ်နေအောင်လုပ်ထားပါဒါပထမဆုံးပြောတဲ့စကားလေးဟုတ်လားဆာယတာရှုကြကုန်လောမှတ်ကြကုန်လောသင်လိုရထားတဲ့ယုတ်တရားတရားအပေါ်မှာဝိပဿနာတရားလေးနဲ့ပွားများအထောက်ကြပါကုန်လောဝိပဿနာအဆင့်ကိုမရောက်နိုင်ရင်သမထဘာဝနာတရားတွေနဲ့ရှုကြစမ်းပါဘုရားတိုင်းပြီးနဲ့ဒီစကားဒီကနေ့မှတ်သွားပါမှန်ပါဘုရားဒါကြောင့်ဒီစကားလေးကိုအရစကားနဲ့ပြန်ပြောရင်နံပါတ်1မင်းတို့ယုတ်တရားနံတရားကြီးကိုမလုပ်နဲ့ရှုကြမှတ်ကြနံပါတ်2မင်းမနေနဲ့နော်ဟုတ်တယ်မှန်ပါဘုရားနံပါတ်3မင်းနေရင်ညာမင်းတို့အိပ်ရာလေးလဲတဲ့ယောဂရပြီဆိုရင်တော်တာဖြစ်ရတတ်တယ်မြေကြီးကြာရတတ်တယ်ဟုတ်လားမှန်ပါပါကြောက်တို့တရားနာပရိသတ်ကမိနေတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေလားဒါကြီးအတန်တုံ့နာတယ်မိနေတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေလားမမိတဲ့ပုဂ္ဂိုလ်တွေပါဗျာရန်ကုန်မြို့ကဘုန်းကြီးအစုံဆုံးကဒီနေရာပဲတည်းဟုတ်လားမိတိမဘုန်းကြီးတော့အခုမှရောက်တာဘုန်းကြီးတော်တော်စုံနေပြီဟုတ်လားကဲမိနေတဲ့ပုံကိုယ်တွေမမိတဲ့ပုံကိုယ်တွေမြင်မနေပါနဲ့တို့တရားနာပရိသတ်ပေါင်းသူတို့လုံးတွေဒီစကားလေးနားထောင်လိုက်ပြီးပြီဆိုတာနဲ့သမထဘာဝနာဝိပဿနာဘာဝနာအထုတ်မှလားအမထုတ်ဘူးလားအထုတ်ပါဘူးခင်ဗျာအထုတ်မယ်ဟုတ်က
ကဲဒါဆိုရင်ပြိဿနာအားထုတ်မယ်ဆိုရင်သောသောတရားနာမယ်လည်းပါကဲတရားပါကြောင့်အားထုတ်မယ်ပြောပါဦးအားထုတ်မယ်လို့ခင်ဗျားတို့မေးပါတယ်ပြောပါတယ်ဘာကြောင့်တရားအားထုတ်မှာလဲတရားဘာကြောင့်အားထုတ်မှာလဲရှင်နေရှိတဲ့အချိန်ပြောပါဒီနေ့တရားကိုရင်ဆိုင်သွားနိုင်အောင်နဲ့အာဇာနည်တရားတို့ထွက်ပြီးပေါ့လေ။ကဲနောက်ကဒီကိစ္စတွေမှာကြီးတွေညသာသားခဲ့တယ်မို့လား။သာပါဘူး။ဟောဥပုသ်သောတာဒါဆိုရင်တော့အားမရှိလို့မဖြစ်နိုင်ဘူးမဟုတ်လား။ဟမ်။ဘယ်လိုလဲတရားတွေအားထုတ်နေကြတာရောမရှိဘူးလား။မရှိပါဘူးဗျာ။တရားတွေအားထုတ်မယ်လို့ကိုယ်ကိုယ်တိုင်လည်းအခုဆုံးဖြတ်ရမယ့်ကိမို့လား။မရှိပါဘူးဗျာ။အားထုတ်နေတဲ့ပုဂ္ဂိုလ်တွေလည်းမေးချိသိတတ်မေးဘူးလား။ကဲကိုယ်ပိုင်ကိုယ့်အကိုပြန်မေးကြည့်သူများမပါနေကဲတရားဘာကြောင့်အထုတ်မလဲတော်တော်များများနော်ကိုဘာကြောင့်လုပ်လဲဆိုတီးတချို့ကြောင့်လဲဘုန်းကြီးကရှောက်နေဟမ်တချို့ကြောင့်လဲဟောဘုန်းဘုန်းရင်ရဏသုံးပါးနဲ့ကံကံကျိုးယုံကြည်တော့ဟာဆိုလူရင်းကိုမရောက်တော့ဘူးကျုပ်မေးတာတရားဘာကြောင့်အထုတ်မှလဲမေးတာဆိုတော့လဲသူပြောနေတာဆိုအနစ်ချုပ်ပြောရင်ပြိဿနာမှန်လားမှန်လားစဉ်းစားကြည့်ဒီဘဝဆင်းရဲနဲ့ဘဝတဏ္ဍာဆင်းရဲကလွတ်မြောက်ခြင်းလို့ဒီဘဝချမ်းသာနဲ့ဘဝတဏ္ဍာချမ်းသာကိုရှားခြင်းလို့ဒီနှစ်ချက်ပဲဟုတ်လားမဟုတ်လားမှန်ပါဘူးတရားအားထုတ်တဲ့ရည်ရွယ်ချက်ဒီဒါပဲဖြစ်ရမယ်ဒီဘဝဆင်းရဲနဲ့ဘဝတဏ္ဍာဆင်းရဲဆိုတာကနှစ်မျိုးခွဲပြလိုက်တာတကယ်တော့ပြိဿရင်ဒီဘဝဆင်းရဲကလွတ်ယုံတဲ့ဆင်းရဲတကယ်လွတ်ပြီလားမှန်ပါဘူးဒီဘဝချမ်းသာရုံနဲ့ဘဝတန္တရာချမ်းသာရပြီလားရပါပါဘုရားတကယ်ချမ်းသာရပြီလားရပါပါဘုရားညာလေးဘုအနစ်ချုပ်တကယ်လူရင်းစကားပြောရင်ဆင်းရဲခက်သိင်းကလွန်မြောက်ဖို့နိဗ္ဗာန်ချမ်းသာရစေဖို့ဒါပဲဖြစ်ရမယ်မှန်ပါပါဘုရားအေးနည်းနည်းလေးကြည်နပ်အောင်ကြည့်အောင်ပြောရင်ဒီဘဝဆင်းရဲနဲ့ဘဝတန္တရာဆင်းရဲကလွတ်ဖို့ဒီဘဝချမ်းသာနဲ့ဘဝတန္တရာချမ်းသာကိုရဖို့တဲ့အဲ့ဒီချမ်းသာတဲ့မှာဟိုးဘဝတန္တရာရဲ့အဆုံးနိဗ္ဗာန်ချမ်းသာအထိရဖို့မလုပ်ပါနဲ့ခဲတရားရှိမိမယ်တရားဘာကြောင့်အထုတ်မယ်ဒီတော့ဆင်းရဲခြင်းခြင်းအရှင်ဘုရားရဲ့ဆင်းရဲကလွတ်ဖို့နိဗ္ဗာန်ဆင်းရဲကလွတ်မြောက်ဖို့နိဗ္ဗာန်ချမ်းသာရဖို့ပါဘုရားမရဘူးလားအဲ့ဒီအတိုင်းပဲဖြစ်ပါစေဟုတ်လားတရားဘာကြောင့်အထုတ်တယ်ဆိုတာဘုန်းကြီးတို့ရဲ့မိခုံးမဟုတ်ဘူးကျေးဇူးရှင်မဟာသီတော်ဘုရားကြီးရဲ့မိခုံးမှန်ပါပါဗျာတရားရှင်မဟာသီတော်ဘုရားကြီးရဲ့ကျမ်းနေနဲ့ကိုတွေ့ကြုံခံစားကြရတဲ့အတွေ့အကြုံတွေနဲ့ပဲအဓိကထားပေါ်ပါပါအာဒီဘုန်းကြီးဟောတာဝိပဿနာတရားကြီးပြင်းနေမပင်ဘူးဆိုရင်ကျေးဇူးတင်နေပင့်တဲ့လူတွေကိုကျေးဇူးတင်နေမပင့်တဲ့လူတွေကိုပြီးတော့ကျေးဇူးတင်နေဘာဖြစ်လို့လဲနားပါဘောဟုတ်လားအဲ့တော့တရားဘာကြောင့်အထုတ်မယ်ပြောမယ်အခုတို့တရားနာပရိသတ်ပေါင်းတော်ကောင်းနေဆင်းရဲနေလားချမ်းသာနေလားချမ်းသာနေမှာမဟုတ်လားဟုတ်ပါဘူးဩဆင်းရဲနေတယ်ကဲဒီအဲ့ဆင်းရဲကြီးကိုခင်ဗျားတို့ခေါ်တာလားသူကသူလားဟုတ်ပါဘူးဩသူကသူလားဒါဆိုရင်အဲ့သူကသူလားဘယ်ရလာတယ်လို့ထင်လဲဆုံးတော့ဆုံးဟမ်ဒါလည်းပြည့်တယ်ခန္ဓာရပြီဆိုတဲ့အခါကျဟောဒီခန္ဓာစားဖို့ခုတ်ဖို့နေဖို့ကြွားဖို့အကုန်မရရဘူးလားစားပါဗျာအဲ့ဒါကြီးအလိုပြည့်သလားမပြည့်ပါဘူးဗျာဟောမပြည့်သေးဘူးဆိုရင်ကဲပြည့်တယ်အဲ့ဒီခန္ဓာကြီးရသူကအလိုတာမပြည့်တာသူ့ကိုခါရင်ပတ်ထုတ်ထားလိုက်တာအလှပရင်မစင်သာဘူးလားစားပါဗျာနောက်ဆုံးမောလေးတက်စမောရဲအာဝတ်ပြန်ပြီကဲအကောင်းဆုံးရဲ့သူ့ပတ်မထားဘူးလားအကောင်းဆုံးရဲ့သူခေါင်းကိုတော့မထားဘူးလားဟုတ်ပါပါဘုရားဘုရားကလေးတွေပြောတယ်ကိုရီးယားမဟုတ်တော့ကိုရီးဆိုပါတော့ပြောတယ်မဟုတ်လားအဲကျုပ်တကမပဲဒီပြောသူသမီးရဲ့6တန်းပဲရှိသေးတယ်အမေပါကော်တုတ်ပြီးတော့စပင်လှပြင်းနေတယ်ဆိုလားဖုန်းရေးတဲ့ခိုင်းလို့သွားရမယ်ကျန်ကျန်ပမာဤတို့လိုဖုန်းညာဆိုတော့ငတ်ပြီးနေတို့တော့ဟာလားကဲမရသေးတခါလေဒီခန္ဓာကိုယ်ကြီးကိုပြင်လိုက်ဆင်လိုက်သူ့ကိုယူရလိုက်ရတာဒီလောက်ယူရပြုစုပြင်ဆင်ပေးနေတာတော့သူကမအိုဝဲနေလားမရှိပါဘူးဗျာ။ဟောမနာပဲရောနေလား။မရှိပါဘူးဗျာ။မတည်ပဲရောနေလား။မရှိပါဘူးဗျာ။ဟော
ပရိသတ်ရင်ဘလောက်ပင်ပြင်းစင်ပါစေဘလောက်ပင်ကျွေးဝေပါစေဘလောက်ပင်ဆောင်းလျှောက်ပါစေဟောဒီခန္ဓာကိုယ်ကြီးအိုရေတရားကလည်းတစ်ပြေးတစ်ပြေးနဲ့အိုနေတာပါပဲနာရေတရားကလည်းအရွယ်မရွေးလာပြီးတော့နှိမ့်ဆက်နေတာပါပဲအေးမအိုခင်မနာခင်စัจ जा ကာလမှာတော်မှာပညာရေးနဲ့ပဲစီဝါရေးနဲ့ပဲလူမှုရေးနဲ့ပဲနေပဲမျိုးစုံဖြတ်သန်းတဲ့အခါမှာကိလေသာတွေတန်တန်ကြီးနဲ့နေလိုက်ရတာလောဘဒေါသမောဟမာနအကျဉ်းစားကိလေသာတွေနေတိုင်းကြုံနေရမှာလောဘမရှိတဲ့နေ့ရှိသလားမရှိပါဘူးခင်ဗျာဟုတ်ဒါဆိုရင်ဒေါသမရှိတဲ့နေ့ရှိပါဘူးခင်ဗျာမောဟမရှိတဲ့နေ့ရှိပါဘူးခင်ဗျာမာနမရှိတဲ့နေ့ရှိပါဘူးခင်ဗျာကိလေသာ10ပါးမရှိတဲ့နေ့1500မရှိတဲ့နေ့ကုံမေးပါမှမရှိတဲ့နေ့ဒီအကုန်လုံးရှိနေတာဒီတော့အဲ့တော့ပြိဿရေလောဘတစ်ခုရှိလိုက်တာပဲကြည်ပညာရေးလေဗယ်ကကလေးဟာအောင်မြင်လိုက်တဲ့ဇာမီးပွဲကြိုးစားလိုက်ရတာအောင်ပြီးကိုမျော်လင့်တဲ့ဒီဂရီတွေဂုဏ်လူတွေမပါဘူးဆိုရင်ချမ်းသာမလားစီးပွားရေးလေဗယ်ကဒကမာကြီးတွေဈေးရောက်မယ်အဆိုင်ဖွင့်မယ်အကားအုံနာတွေနဲ့ရှားကြမယ်ဘယ်လိုပဲရှားကြကိုရနေတဲ့စီဝါဥစ္စာတွေမှာနေတဲ့ဝင်နဲ့ဝင်ဝင်ကိုများတယ်လို့များအောင်မနေတာအမြဲတမ်းမဖြစ်နေဘူးနေနေတာပဲနေနေတော့အလိုပြည့်ရတာဟာရာလူအာနာနဲ့နေတဲ့ပုံကိုယ်တွေလည်းမင်းကြီးကိုတော်ပြီလားအလောက်ဆိုရင်တော်ပြီလားမင်းဟင်ဒီတော့ပြောမယ်ဟုတ်လားကဲပရိသတ်ကြီးဘယ်သူမှမရောက်ရတဲ့ကပညာရေးစီဝါရေးလူမှုရေးရာလူတို့တွေဘယ်နေရာမှာပဲဖြစ်ဖြစ်နေ့စဉ်နေ့တိုင်းသိကြပေါက်ကတော့လောဘတလုံးနဲ့မပင်ပန်းဘူးလားမပင်ပန်းပါဘူးခင်ဗျာအဲ့ဒီလောဘတလုံးဝင်လိုက်တာပြိဿယ်လူကျင်တာတွေမရဖြစ်ကျင်တာတွေမဖြစ်တော့ဒေါသခေါ်စရာလိုတာမပင်ပန်းပါဘူးခင်ဗျာဟုတ်လောဘနဲ့ဒေါသနှစ်ခုတွဲမိသွားတော့ကောင်းတာဆိုးတာပြင်းမတဲ့တာမပြင်းမတဲ့တာဟုတ်တာမဟုတ်တာသိသေးလားမပင်ပန်းပါဘူးခင်ဗျာမောဟကပ်ပါမလားလားမပင်ပန်းပါဘူးခင်ဗျာဟာပြိဿယ်ကိလေသာများတဘာဝင်လိုက်တာတဇန်းကြီးပါသွားတာအဲ့အဲ့ဒီကိလေသာနေတိုင်းနှိမ့်ဆက်မနေဘူးလားနှိမ့်ဆက်နေတယ်မနာလေးဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်လောဘဒေါသမောဟမာနထံချက်တွေနဲ့နှိမ့်ဆက်ခံနေရပြီခင်ဗျားတို့ခေါ်နေတော့ခင်ဗျားတို့အတွက်မှာဘလင်းဒီဘုန်းကြီးကဓာရီတိလိုက်တာသူတို့ဓာရီရှိမှာမဟုတ်ဘူးလို့များမတွေးမိဘူးလားတွေးမိသေးလားတော်ရန်အထင်မကြီးနဲ့များတာနဲ့အကျဉ်းများတာနဲ့နေတာပဲกว่าပါပဲဟုတ်လားအရိယာနဲ့ပဲအကုန်လမ်းမဆုံးသေးခင်တော့ရှိမလားမရှိဘူးလားရှိပါတယ်ခင်ဗျာရှိတာပေါ့ဒေလီဘုံရှိတော့ဒေလီဘုံယုံတဲ့စကားပြောရတယ်မိမလာတော့မိသားယုံတဲ့ပြောရတယ်ရေမလာတော့ရေယုံတဲ့ပြောရတယ်ပြောပြီးဆိုရင်တော့ okay မပြတာသေးကြသည်အဲ့ကြတော့စိတ်တွေမပင်ပန်းဘူးလားရှိပါတယ်ခင်ဗျာဩပြောလို့ရတာကဘုန်းကြီးလည်းပဲကျောင်းမှာသံဃာရမလာရင်အစီအမေဖို့တပည့်ရဲ့အစီအမေဖို့ရေမီဒေလီဘုံစသည်ဖြင့်နေတဲ့အခါလောကလူသားတွေနဲ့တွေ့တဲ့အလုံမှန်ရင်အလိုပြည့်တဲ့အညာရှိပါမလားရှိပါဘူးခင်ဗျာမရှိဘူးအဲ့တော့မရှိဘူးဆိုတော့နေတိုင်းနေတိုင်းကျွတ်တို့မနာသေးဘူးနော်ခန္ဓာကိုယ်ကြီးကနာတာမပြသေးဘူးနေ့စဉ်နေ့စဉ်လောဘကြောင့်ဒေါသကြောင့်နာနေရတဲ့စိတ်နာရောဂါနေတိုင်းမရှိဘူးလားရှိပါတယ်ခင်ဗျာလောဘဒေါသကြောင့်ဒေါကတွေရလာပြီအဲ့ဒီဒေါကတွေဘယ်လိုမှမဖြေဆိုင်နိုင်တဲ့အခါကျတော့ပရိဒေဝအငုံမျက်ရည်တွေလည်းကြာရပြန်ပြီဘယ်လိုမှမခံစားနိုင်လို့ရင်ငုံရတဲ့ဘဝရောမရောက်ဘူးလားဟုတ်ပါရဲ့ခင်ဗျာဟောပရိဒေဝချက်ချင်းကုမလာဘူးလားမလာပါဘူးခင်ဗျာဒေါသနောက်မှာမရှိနေပရိဒေဝဒေါသနောက်မှာဒေါသရှိတဲ့လောဘနောက်မှာဒေါသရှိတဲ့ဒေါသနောက်မှာပရိဒေဝမျက်ရည်ကျတဲ့ဒီမလာဘူးလားမလာပါဘူးခင်ဗျာမျက်ရည်ကျတဲ့ဒီလာပြီဆုံးပြီလားမလာဘူးရင်ထုမလာခံစားတဲ့အခါကျတော့အိမ်လုံးမရစားလုံးမရကိုယ်ဆင်းရဲစိတ်ဆင်းရဲတွေမလာဘူးလားမလာပါဘူးခင်ဗျာခန္ဓာကိုယ်ကြီးလည်းဆင်းရဲလာပြီးစိတ်ဓာတ်တွေလည်းဆင်းရဲပင်ပန်းလာပြီးတဆီလာလိုက်တာဒုက္ခဒေါမနစဥပါယနာမိတွေစုံသွားတာပဲပရိသတ်ရင်အဲ့ဒီလိုနဲ့ပဲဘဝတွေဆုံးဆုံးသွားကြတာကိုယ်ဘေးမှာတည်သွားတဲ့လူတွေမရှိဘူးလားရှိပါတယ်ခင်ဗျာကဲကိုယ်ဘေးကတည်တဲ့လူတွေအကုန်လုံးပြန်ပြီလားဘုခုမမြင်တော့ပြန်စဉ်းစားကြည့်ဘယ်သူတို့ပြန်လောဘဒေါသမောဟမာနတော်တော်နေပြီးမှတည်သွားတာပဲဆိုတာရှာလို့စဉ်းစားလို့ရရဲ့လားအမလီပရိသတ်ကြီးတခုမဟုတ်တခုနဲ့တော့သိသွားကြတာပဲမှန်ပါပါခင်ဗျာကြွလို့အဲ့လိုများသိသွားရင်နှမျိုးဆယ်မကောင်းဘူးလားမှန်ပါပါခင်ဗျာကြွတယ်ပရိသတ်ကြီးအဲ့ဒီလိုသိရင်သိရင်လည်းပဲဘဝတစ်ခုညီးသွားပြီးတော့အဲ့ဒီလောက်ပူနောင်နေတာတော့မှပရိသတ်ကြီးခုနကပြောတဲ့သာသမီးဆွေမျိုးပစ္စည်းရာထူးကုန်တွေတွေ့တာပြီးတော့သိသွားတဲ့အခါ
ဘဝမှာဆွဲတက်သွားတဲ့ဘဝတဏှာကြီးရောပမသွားဘူးလားဟောဘဝတဏှာကြီးနဲ့တည်လိုက်တဲ့အခါကျတော့ဒီဘဝတစ်ခုတည်းတည်တာဟုတ်ရဲ့လားမဆုံးသေးတဲ့ဘဝတစ်ခုသွားပြန်ပြီဒီဘဝကနောက်ဆုံးအချိန်ကနေဘုံဘဝဘယ်မှာပြန်စတယ်အဆုံးနဲ့အစကဲ့ရဲ့လေးပဲပြိတိုက်ရင်ဒီမှာဆုံးရင်ဘုံမှာစပြီပြိတိုက်ရင်ကျွတ်လို့ခမရတော့ကနောက်ဘဝနဲ့နီးနေလားဝေးနေလားနီးနေတယ်အဲ့ဒီဘဝရပြီဆိုတော့ခန္ဓာရပြီခန္ဓာရပြီဆိုအခုပြောတဲ့ဩရာနာရာသိတာဘာပြောမလဲမလို့ဘူးညာအဲ့ဒါကြောင့်ဘဝတဏှာကြီးဝင်လိုက်တဲ့အခါဘဝကိုတန်ရုံနဲ့တွေ့လိုက်တဲ့အခါဦးလိုက်နားလိုက်သိလိုက်ဘာပြန်သိသွားပြန်ပြီသူပြစ်လိုက်နတ်ပြစ်လိုက်ဖွင့်ပြစ်လိုက်ဝဲပြစ်လိုက်အကောင်ပြစ်လိုက်အဆိုးပြစ်လိုက်ရပြန်ပြီဘဝခန္ဓာမဆုံးတာကိုပဲဘဝတန်တရာလေတယ်လို့ပြောတာမှန်ပါဗျာပြောတန်တရာလေတယ်ဆိုတာဘာလေတာလဲခန္ဓာမဆုံးတဲ့ခန္ဓာအစဉ်တိုင်းကြီးခန္ဓာလေတာဒီတန်တရာလေတာပဲဟုတ်လားအဲ့တော့အဲ့ခန္ဓာကြီးရနေသမျှတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေပြန်စင်းစားကြည့်ခန္ဓာရနေနာရတရားလွတ်ပါမလားလွတ်ပါဘုရားဩရတရားလွတ်ပါဘုရားသိတဲ့တရားလွတ်ပါဘုရားအဩရနာရသိဓမ္မမလွတ်ဘူးဆိုလို့ရှိရင်တော့ပရိသတ်ကြီးကျွတ်လို့ဝိပဿနာတရားအထုတ်တဲ့မန်နံပါတ်1အခြေခံအကြောင်းတရားမှာဘာကိုအရင်ဆုံးမရအောင်ကြိုးစားနေလဲဒါပဲဘဝတစ်ကိုမရမှခန္ဓာတစ်မရမှာမှန်ပါပါ။ဒါဘဝတစ်ကိုမရဘူးတဲ့ဒုတိယနာပရိသတ်တွေတော်တော်ကြိုးစားပြီးပြီလား။ဟင်။ဟာဩနာတိဒုက္ခမရခြင်းမူလားရခြင်းလား။မရခြင်းပါဗျာ။ဩနာတိဒုက္ခမရခြင်းမူဆိုရင်ဆူတောင်းလို့ရပါမလား။မရပါဘူး။ဘာကိုမရအောင်ကြိုးစားမလဲ။ခန္ဓာတစ်ကိုမရဘူး။ဘဝအသစ်ကိုခန္ဓာအသစ်ကိုမရအောင်ကြိုးစားရမယ်တဲ့။ဒါဆိုရင်ဘဝအသည့်ဘာကြောင့်ဖြစ်ပြန်ပြီးတော့စဉ်းစားကြည့်ပြိတ္တရေဘဝအသည့်ဘာကြောင့်ဖြစ်လဲဟင်ဘဝအသည့်ခန္ဓာဥပါဒဟုတ်ပြီဘုရားကပြောတာမှန်တယ်ဘဝအသည့်ဘာကြောင့်ဖြစ်လူရင်းနဲ့ပဲပြောကြည့်သာရထားတဲ့ဘဝခန္ဓာပေါ်မှာဆွဲလန်းနေတယ်ဒါပဲတဏှဥပါဒံအဲ့ဒါမှအရေးကြီးဆုံးကပါလေတဏှာပဲဒီတော့ပြိတ္တရေဘဝကိုတွေ့တာနေတဲ့ဘဝတဏှာမလွတ်သမျှအဲ့ဒီဘဝတဏှာမလွတ်ရင်ခန္ဓာအသည့်ဘဝအသည့်တွေမရဘူးလားမရပါဘူးခန္ဓာအသည့်ဘဝအသည့်ရနေပြီဆိုတာနဲ့တကြိုင်တည်းဟောဒီနာတဲ့အိုတဲ့သေတဲ့ဒုက္ခလွတ်မလားလွတ်ပါဘူးဗျာဒါဖြင့်အိုရာနာရာသေတာကိုမလို့ခြင်းဘဝအသည့်ခန္ဓာအသည့်ရအောင်မရှာဖို့လိုမယ်ဘဝအသည့်ခန္ဓာအသည့်ဘာကြောင့်ဖြစ်တာလဲလို့မေးရင်လက်ရှိခန္ဓာပေါ်မှာတွေ့တာနေလို့လက်ရှိခန္ဓာပေါ်မှာတွေ့တာနေလို့ဆိုရင်တဲ့ပြိတ္တရေဘဝတဏဘာကြောင့်ဖြစ်တာလဲလို့ပြန်စဉ်းစားအဖြေရှာလို့ရပြီလက်ရှိခန္ဓာပေါ်မှာဘာကြောင့်ဘဝကတဏတွေသွားဆွဲနေတာလဲလက်ရှိခန္ဓာပေါ်မှာတဏဆွဲလားမဆွဲလားဆွဲပါဘူးခင်ငါနံလို့ပြောလားသူ့နံလို့ပြောလားဟောငါခန္ဓာပြောလားသူ့ခန္ဓာပြောလားကျတော့တငယ်ချင်းတပါပြောလို့တော့မလုပ်နဲ့ဟမ်ကျုပ်တငယ်ချင်းပြောတယ်ကုရောလို့ကုရောတင်ကနေနန်းတာကုရောပေါ့နည်းနည်းရှုပ်ပါဦးဟာလေကုရောနဲ့တရားပြနေပြီဘာကုရောလဲနေဖះဟောတယ်ဘိက္ခုနာမဆိုပါနဲ့ကျင်းကျင်းပါပါနဲ့ဘိက္ခုနာဘိက္ခုမွေးလို့ဖះဟောမှတော့ဘိက္ခုနာလို့ပဲဟောတာအော်အေးဟုတ်ပြီဟုတ်ပြီကုရောပြမပဲမှန်တော့လားဖះဟောတယ်ဘိက္ခုနာလို့ဟောထားတာပါတဲ့အခုလည်းပဲပြိတ္တရေငါနံလို့ပြောတော့ဒုပရိသကမျက်စိတင်သောင်းတယ်ငါနံသူ့နံငါယုတ်သူ့ယုတ်မပြောဘူးလားအေးဒါပဲပြိတ္တရေအဲ့ဒါလေးကိုပြောချင်တာဒါကြောင့်ဘုရားဟောတဲ့အဘိဓမ္မာထဲမှာခါရာလေးတပုတ်ဒါလေးကမြန်မြန်ရှင်းတယ်ဒုက္ခတေဘုမကံဝတ္တံတဏသမုဒယောဘဝေနိရောဓောနာမနိဗ္ဗာန်ံမဂ္ဂောလောကုတ္တရောမတော်ရဘူးလားရဘူးပြီးသားပါရဘူးတယ်မလားဘုံသုံးပါးနဲ့ရှင်လေးကျဆမ်းမျိုးပါရခြင်းသည်ဘာတစ္ဆာဒုက္ခတစ္ဆာမဟုတ်ဘူးလားမှန်ပါဗျာ။ဟောမှန်တော့ပါဖြစ်ပြန်ပြီဟုတ်လား။တဏသမုဒယောဘဝေကာမတဏဝိဘဝတဏတဏသည်ဘာတစ္ဆာဒုက္ခတစ္ဆာ
ကျုပ်ကသစ္စာလေးပါအကျဉ်းဟောမှမဟုတ်ဒါလေးခင်ဗျားတို့သိပြီးသားမှတ်လို့မေးတာတဏှာဒီပါသစ္စာတဏှာသမုဒိယသစ္စာကြောင့်ဘာသစ္စာရတာကာမတဏှာကာမဂုဏ်အာယုံပေါ်မှာဆွဲလန်းခုံမင်နေတဲ့တဏှာမရှိဘူးလားရှိပါဘူးဗျာကဲဘဝတဏှာဆိုဘယ်လိုတဏှာမျိုးလဲလက်ရှိဘဝပေါ်မှာဟာဒီဘဝလေးပဲတသက်တလေးလေးနဲ့ရှင်ပြီးတော့အမလေးဒီဘဝလေးတစ်ခုပဲနောက်ဘဝဘာဖြစ်ပြန်စာမဲနေမဲဝတ်မဲလူဘူးပေးဘူးဟုတ်တယ်မလားဟိုးနောက်ကျငရေမကလို့ဇောတို့ကြကြဟွန်းပေးနိုင်ဘူးဟုတ်လားကျုပ်ပြောတာမပြူးပြောတာနော်မလူပြောတာနဲ့ကျန်တာဘာမှမပါဘူးဟုတ်လားအဲ့တော့ပြည်တယ်နောက်ဘဝဆိုတာဘာမှမစင်းတဲ့တသက်တလေးငင်းနေငင်းနေအမလေး every time ငင်းတယ်ဆိုပြီးတော့စဉ်းစားနေမှတော့ပြိဿယဒီဘဝတစ်ခုစားပဲစဉ်းစားပြီးဆိုတဲ့ကဘဝတဏှာကြီးမပါဘူးလားပါပါပါဘယ်ဝိဘဝတဏှာဝိဘဝတဏှာဆိုပါလေဝိဘဝတဏှာဆိုတော့ဘဝကိုဆွဲတာဝိဘဝတဏှာတော်ပြီနောက်ထပ်မရှိဘူးလေဥစေတာဒိဋ္ဌိပြတ်သွားပြီဒီဘဝစားပဲဟုတ်လားဒီတော့မသေးခင်လေးနေရာဆောင်ရမှာဒီပြင်းသွားပါပြီဘာမှမလိုတော့ပါဘူးအရင်ကြည့်ပါဘူးဟုတ်လားခြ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 ားဆိုပြီးတော့ပြိဿယအဲ့ဒီကာမတဏ္ဍာကကာမဘုအာယုံမှာမခွာနိုင်တော့ဘူးဘဝတဏ္ဍာကဟာဒီဘဝတဏ္ဍာဒီဘဝတဏ္ဍာဘဝတော့ပြီးပြီအမလေးဝိဘဝတဏ္ဍာနောက်ဘဝမရှိတော့ဘူးဆိုရင်ပြိဿယမြဲတယ်ဆိုတာကိုကြည့်လိုက်ပြန်တော့လေအမြဲပဲအမြဲပဲဓာကြီးကတော့ပြီးလို့မဖြစ်ဘူးဓာကြီးကလူလို့မဖြစ်ဘူးဟောဟာပြီးပြီပြီးပြီရင်မကြည့်ဘူးရင်မကြည့်ဘူးတော့မလိုတော့ဘူးတော့မရှိတော့ဘူးဆိုရင်လည်းပြိတ္တိုက်ပြေးမလားပြေးပါဘူးဒါပဲအကုန်လုံးကိုပြန်ချုံကြီးကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာလို့ခေါ်တဲ့တဏ္ဍာသုံးမျိုးသည်သမုဒယသစ္စာအဲ့ဒီတဏ္ဍာသမုဒယသစ္စာ၆ပါးမယ်ပြိတ္တိုက်ဒုက္ခသစ္စာတွေတမ်းမနေဘူးလားတမ်းနေပါဘူးဗျာသာသမိဘဝတွေ့တာလားဘာသစ္စာသမုဒယသစ္စာတခါကြီးတခါကြီးတွေအပြန်အလှန်တွေ့တာလားသမုဒယသစ္စာစီဝါဥစ္စာတွေ့တာလားญาติกุณีတွေ့တာလားမတွေ့ပါဘူး။ဘုန်းကြီးရောတွေ့တာလားပါသေးလား။ပါပါဘူး။ဘုန်းကြီးကြတော့မလေးမာမာများမပြောနေနဲ့အမလေးဘုန်းကြီးတွေပေါ်မှာမနာပါဘူး။နှခမ်းအောင်ချုံပြသွားတယ်ဟုတ်လား။အဲ့တော့ပြိဿယသာသမိဆွေမျိုးပစ္စည်းญาติအုံးနဲ့အကုန်လုံးကာမနဲ့ဆက်နေတာဘဝနဲ့ဆက်နေတာဝိဘဝနဲ့ဆက်နေတာတဏှာမှန်သမျှသည်ပါသစ္စာ။သမုဒယသစ္စာသမုဒယသစ္စာကိုတိုက်ရမှာလားဒုက္ခသစ္စာကိုတိုက်ရမှာလားဘာကကြောင်းလဲသမုဒယသစ္စာတွေ့တာစိတ်ကြောင့်ဒုက္ခသစ္စာဆင်းရဲပေါင်းလည်းများပါပြီအများကြီးမစင်စားနဲ့ဒကာကြီးရှိတဲ့ဒကမာကြီးတွေကစင်စားအမလီသူ့ကိုသမုဒယတွေ့တာမိလိုက်တာအမလီအခုတော့ငါဒုက္ခသစ္စာပင်မဆင်းရဲလိုက်တာကိုယ့်ကိုယ်ကိုပြန်တွေ့လွယ်လွယ်လေးပဲဟုတ်တယ်မလားဒကာကြီးဒကမာကြီးအပြန်အလှန်မရှိတဲ့တွေဆွေမျိုးတူတူမှအမလီသူတို့ကိုတွေ့တာမိလိုက်တာသမုဒယသစ္စာအမလေးငါစီထင်းလိုက်တာဒုက္ခသစ္စာဟောရှင်းမလို့လားအဝိဇ္ဇဖွဲ့မနေနဲ့ဟိုဘက်ဒီဘက်လက်ညှိုးနှောင်းထွက်လာပြီးသွားပြီအဲ့တော့ပြောချင်တာကအဲ့ဒီဆင်းရဲတဲ့ကိုဆင်းရဲစိတ်ဆင်းရဲဒုက္ခသစ္စာမလိုချင်ဘူးဆိုရင်အရှင်ဘုရားတပည့်တော်ဒီဒုက္ခကယ်တော်မူပါဘုရားဘုရားစီမံသွားဆုတောင်းရမှာဟာအရှင်ဘုရားဟောကောင်းလိုက်တာဘုရားတပည့်တော်ကယ်တော်မူပါဘုရားဓမ္မဂတိကစီမံဆုတောင်းရမှာအမလေးအရှင်မြတ်ဒုက္ခငြိမ့်သွားတဲ့တရားတစ်ထိုင်နဲ့ဟောစမ်းပါဘလာအောင်ပဲသွားတောင်းတောင်းတောင်းလို့ရမှာလားမရပါဘူးဗျာယောဂကမလိုခြင်းနဲ့အဲ့ဒီအိုခြင်းနာခြင်းသိခြင်းဆင်းရဲမလိုခြင်းနဲ့ဘဝဆင်းရဲဆင်းရဲမှန်တယ်များတန်ត្រာဆင်းရဲအဒီကြည့်လိုက်မလိုခြင်းဘူးဆိုရင်ဒုက္ခသစ္စာမလိုခြင်းအဲ့ဒီလာရင်အကြောင်းရင်းကိုပြန်ရှာရင်ဘာကိုပဲမလဲမရပါဘူးဗျာအဲ့ဒုတိယနာပရိသတ်တွေစောစောပြောတယ်ဘဝပေါ်မှာတွေ့တာတဲ့ဘဝတဏ္ဍာကြီးဘာကိုပြန်ရတာလဲခန္ဓာကိုပြန်ရပြီဘဝကိုတွေ့တာလိုက်တဲ့သမုဒယသစ္စာကြီးခန္ဓာကိုရလိုက်တာခန္ဓာရပြီဆိုတဲ့ကရှင်းချင်းလေးပဲဒုက္ခလားဒုက္ခလားဒါဆိုရင်အဲ့ဒီဒုက္ခခန္ဓာမလိုခြင်းမူခန္ဓာကပြီးတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲမလိုခြင်းမူဆိုရင်အကြောင်းဖြစ်တဲ့သမုဒယသစ္စာတဏ္ဍာတဲ့ဘဝကိုတွေ့တာတဲ့တဏ္ဏကာမဂုဏ်အာယုံကိုတွေ့တာတဲ့တဏ္ဏမပယ်ဘဲနဲ့ရမှာလားမရပါဘူးခင်ဗျာ။ဒါဆိုရင်ပြိဿယပယ်ပြီးပြီလားမပယ်ရပါဘူးခင်ဗျာ။ဟောမပယ်ရသေးဘူး။ပယ်ရောပယ်မှာလားမပယ်ရပါဘူးခင်ဗျာ။ရှင်းပြီနော်။ဟုတ်ပါဘူး။ခင်ဗျာဒါဆိုရင်အနစ်ပြန်ချုပ်
ဘဝသစ်ကိုပြိတ္တရလိုက်ပြီဆိုတာနဲ့ခန္ဓာအသစ်ရမလာဘူးလားခန္ဓာသစ်ရပြီဆိုလိုက်တာနဲ့ဒုတိယနာပြိတ္တမလိုခြင်းနဲ့အိုနာသစ်ရမလားမရဘူးဟောအိုနာသစ်ရပြီဆိုကြကအဲ့ဒါကြီးကလိုခြင်းနဲ့အရာမဟုတ်ဘူးဆိုတာမရှင်းဘူးလားဒါဆိုအိုနာသစ်ကိုရအောင်ဖန်တီးတာဒီဘေကလာတာလေတဏှာဘဝကိုတောင့်တတဲ့ဘဝတဏှာကလာလိုက်တာဒါဆိုရင်ဥနာတိကိုမလို့ခြင်းဘာကိုပဲမလဲကဲအဲ့ဒီတဏှာကိုတိတိကြီးနဲ့ဘာကြောင့်မပယ်တာလဲအဲ့ဒါကိုမေးခြင်းလို့ဟိုဒီတဏှာကြောင့်ငါဆင်းရဲနေတာဒုက္ခသစ္စာကြီးအတုံးလိုက်အတက်လိုက်ငါရနေတာလို့အခုမသိဘူးလားခိုးတော့ငါတော့မသိဘူးလားကဲဘာဖြစ်လို့မပယ်နိုင်တာဟမ်မေဥပါဒံကံနေကြောင့်ဆွဲလန်းတာအဲ့ဒါပရိသတ်သမုပ္ပါအမလေးချုပ်တိပြီလားရိုးရိုးလေးမေးချင်တာဥပါဒံနေဆိုအကဲဥပါဒံဘာတော့မေးဒီထဲမှာပဲလေထွက်နေအောင်မေးပရိသတ်သမုပ္ပါနှစ်ပြန်လောက်လေသွားအောင်မေးရှင်းရှင်းလေးပဲအဲ့ဒီဘဝတဏှာကြီးကိုပူလောင်နေသူ့မသိဘူးလားဒုက္ခကြီးပဲဒုက္ခလမ်းမဲ့လမ်းကြောင်းမွေးကြီးပဲဆိုတာမသိဘူးလားကဲဘာဖြစ်လို့အဲ့ဒီဘဝတဏှာကြီးကိုတိတိကြီးနဲ့မွေးထားတာလဲလို့မေးဟမ်ဘာမှဒိဋ္ဌိတွေတဏှာတွေဥပါဒံကံတွေပြောနေတဲ့အရေးကြီးဆုံးကတော့ဟောဒီယုတ်တရားနံတရားရဲ့အပြစ်ကိုမမြင်ဘူးနိဗ္ဗာန်ချမ်းသာရဲ့ကောင်းကုံကိုမသိလို့ဒါပဲယုတ်နံရဲ့အပြစ်ကိုသာမြင်အောင်ရှုထည့်သိလိုက်ဟောဒီဘဝပေါ်မှာတွေ့ဆွေးနွေးတဲ့တဏှာနာအောင်မလားနာပါဘူးဟောဒီယုတ်နံကပြိတ္တအမြဲတမ်းကောင်းတယ်လို့သိတာမကောင်းလို့သိတာဒါဘုရားဟောဘုန်းကြီးဟောလို့သိတာပါကိုယ့်အကောအမြဲတမ်းကောင်းနေလားမကောင်းနေလားအဲ့ဒါပဲအနစ်ချုပ်လိုက်ရင်ယုတ်တရားနံတရားရဲ့အပြစ်ကိုမမြင်သေးလို့နိဗ္ဗာန်ချမ်းသာရဲ့အစစ်ချမ်းသာကိုမသိသေးလို့ကျွတ်တို့အားလုံးဒီဘဝကိုတောင့်တနဲ့ဘဝတဏ္ဏကတ်နေတာမှန်ပါပါဒါပဲဆက်သွယ်တဲ့ point လုံးရဒါပဲမဟုတ်လားခင်ဗျားတို့ပြောရင်ဥပါဒဏ်နေဟာကံနေကာလကမ္မဝိပါကဒါတွေပြောနေမျက်စိနဲ့နေပါလုံးရင်ကဒါပဲမှန်ပါပါဟုတ်လားမဟုတ်လားဘဝတဏဘာကြောင့်ဖြစ်လဲရာထားတဲ့ဘဝရာထားတဲ့ခန္ဓာပေါ်မှာအပြစ်ကိုမြင်အောင်မရှုတတ်ဘူးဟုတ်တယ်မလားအပြစ်ကိုမြင်အောင်မရှုတတ်လို့ဆိုရင်လည်းဥပမာလေးတစ်ခုကြည့်လိုက်အဲ့ဒီမှာမာစီဆောဘုရားကြီးရေးတဲ့စာအုပ်ထဲမှာပဲဘုန်းကြီးကပြောထားတယ်ဘုန်းကြီးကမူပိုင်မဟုတ်ပါဘူးဆောဘုရားကြီးရဲ့ကျမ်းလေးကိုပြန်မှွေပြီးတော့ဖတ်နေတာဟောနေတာအဲ့တော့ဆောဘုရားကြီးဥပမာပေးထားတယ်အလွန်ဆင်းရဲတဲ့နေရာမှာတဲ့ဟာရာတိဥတုလည်းဆင်းရဲအနေထိုင်စားတော့လည်းဆင်းဆင်းရဲရဲနေရာဘီယံအနေနဲ့ထူပြောတဲ့နေရာမှာကြီးပြင်းလာတဲ့လူတယောက်ဟာကောင်းတာပါလားအစာစင်ရဲ့အနေစင်ရဲ့အဝတ်စင်ရဲ့ရာသီဥတုစင်ရဲ့ဘီယံအနေနဲ့ထူပြောလိုက်တဲ့နေရာမှာကြီးပြင်းလာတဲ့လူတယောက်ဟာတဲ့သူ့ရဲ့ရထားတဲ့လက်ရှိအခြေအနေကိုလည်းပဲမှန်မှန်ကန်ကန်မသုံးသတ်တတ်တခြားတခြားအယက်ဒေသတွေရဲ့တာယာဝါပြောပြီးတော့ဘီယံနေပြင်းပြီးအေးချမ်းချမ်းနေရတာလည်းသူမသိအဲ့တော့ကိုယ်နေရာရဲ့အပြစ်ကိုလည်းမသိသူများနေရာရဲ့အကျိုးအကောင်းကိုလည်းမသိတဲ့အတွက်ကြောင့်တဲ့ဒီလူဟာဒီနေရာလေးမှာပဲကုတ်ကက်ပြီးတော့မခွာနိုင်နေနေတဲ့ပုံကိုယ်လိုပဲဘုန်းကြီးတို့ဒါပဲပြဿနာအနစ်ရှာနိုင်မှန်ပါပါဗျာခန္ဓာရဲ့အပြစ်ကိုလည်းသိချာမသိနိဗ္ဗာန်ချမ်းသာရဲ့အကျိုးအကြောင်းကိုလည်းကောင်းကောင်းမသိတဲ့အခါကျတော့ကျတို့ဘယ်မှာဝင်နေလဲခေါရီအိမ်ထဲမှာပဲငါသားလေးဘယ်မှာလဲငါသမီးလေးဘယ်မှာလဲအငါမီးလေးဘယ်မှာလဲပြိဿယ်တေတဲ့အထီးအဟင်းကြီးနဲ့ညီးရသွားတာပြိဿယ်ဘုရားတင်ဟာသံဃာတေတာသိမရှိပါဘူးပြိဿယ်ဟင်းကြီးနဲ့ညီးပြီးတော့သာသမီတဆွေမျိုးတပစ္စည်းတတွေမပါတော့ဘူးလားဟာကြောင့်မင်းဒါကြောင့်အနစ်ချုပ်နိုင်ရင်တို့တရားနာပြိဿယ်ပေါ့တော်ကောင်းဒီဒီကနေ့တရားမှာဝိပဿနာတရားဘာကြောင့်အထုတ်ပါလဲဆိုရင်ဒီဘဝတွေ့ကြုံနေရတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲစောင့်နေဆင်းရဲလူမှုရေးဆင်းရဲပညာရေးဆင်းရဲဘဝတန်ត្រာကြုံရမယ်တန်ត្រာခံစားရမယ်ဆင်းရဲကလွတ်ချင်လို့ဟုတ်တယ်မဟုတ်လားအေးဒီဘဝမှာကြုံရမယ်ချမ်းသာဘဝတန်ត្រာမှာရမယ်နိဗ္ဗာန်ချမ်းသာတိုင်အောင်သောချမ်းသာကိုရခြင်းလို့ဘာလို့မှလဲတရားအထုတ်မှာသို့တော့ချမ်းသာနဲ့ဆင်းရဲဘာနဲ့နီးနေလဲအခုဘာနဲ့နီးနေလဲစင်းနဲ့ဤနေပြီဆိုတော့ကိုဒီဘာမှနေလေဟောဒီပုံကတွေ့တာလားမတွေ့တာလားဟေးဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတွေအနည်းချုပ်ရင်ဘဝအစ်စ်ကိုဖြစ်စေတတ်တဲ့တရားကိုပြန်နိုင်ရင်
ဘဝတဏပြောင်းမသွားဘူးလားအဲ့ဒီဘဝတဏကြီးဘာကြောင့်ဆွဲနေတာလဲစဉ်းစားရင်ဟောဒီဘဝရတာတဲ့ခန္ဓာပေါ်မှာအပြစ်ကိုမမြင်နိုင်လို့အပြစ်ကိုမြင်အောင်ရှုတတ်ဖို့အဲ့ဒီဘဝထဲမှာရတာတဲ့ခန္ဓာထဲမှာအကျိုးအကြောင်းအကောင်းနိဗ္ဗာန်ချမ်းသာဆိုတာလဲဟောဒီထဲမှာပဲရှိတယ်။ဒါကြောင့်အပြစ်ကိုမြင်ဖို့ရန်နိဗ္ဗာန်ချမ်းသာကိုတွေ့ဖို့ရန်ဆိုရင်တော့နာယုံနဲ့မရပါဘူး။ရပါမလား။ရပါပါဘုရား။မလုပ်ရမလဲ။အားကိုအားထုတ်ရမယ်။တရားလေးနာလိုက်ုံနဲ့သောတပန်ဖြစ်သွားတယ်ဆိုတော့ဘုန်းကြီးတို့ခေါ်လဲမခေါ်ရဘူးစာထဲမှာလည်းမတွေ့ဘူးဟုတ်လားပြောတာကတကယ်ကိုခန္ဓာအပြစ်ကိုမြင်ဖို့တကယ်ကိုအင်းငိမ့်နဲ့နိဗ္ဗာန်တရားကိုတွေ့ဖို့အနိစ္စဆိုတာလည်းဒီထဲမှာပဲရှိတယ်အနိစ္စဆိုတာလည်းဒီထဲမှာပဲရှိတယ်အတ္တဆိုတာလည်းဒီထဲမှာပဲရှိတယ်အနတ္တဆိုတာဒီမှာပဲပြန်ရှာရမှာဒါကြောင့်အတ္တထဲမှာအနတ္တရှာနိုင်ဖို့အနိစ္စထဲမှာနိစ္စရှာနိုင်ဖို့ဟုတ်လားဟေးဒုက္ခထဲမှာဒုက္ခရှာနိုင်မို့ဆိုရင်ပြိဿယဟောဒီခန္ဓာ၅ပါးယုံ난တရားပေါ်မှာဝိပဿနာတရားမပွားရင်မသိပါဘူးသိပါမလားဒါကြောင့်ဒီကနေ့အဲ့ဒီအကြောင်းအကျိုးတော့ပဲတရားဘာကြောင့်အထုတ်မယ်ဆိုတာသဘောပေါက်ပြီလားမှန်ပါပါဘယ်သူစကားနဲ့မိတာလို့လဲဘုရားမိတဲ့စကားလေးအခြေခံပြီးတော့ပြောတာပါဒါကြောင့်ဘုရားတိုင်းကဟောဒီခန္ဓာ၅ပါးယုံ난တရားကပြီးနေတဲ့အိုခြင်းနာခြင်းသိခြင်းဆင်းရဲတွေလွတ်ဖို့ဒီစင်းရဲ့ကိုယ်ရနိဗ္ဗာန်ချမ်းသာရဖို့ဆိုရင်ဟောဒီခန္ဓာမှာပဲပြန်ရှာပါ။အဲတော့ဘုရားတိုင်းဘုရားတိုင်းကပထမဆုံးမိန့်တဲ့စကားလေးဒီပြန်ဆက်ပါမယ်။သဘောပေါက်ပြီလား။ဘေကဝေပရိသတ်လေးပါချက်သာချက်သမီးတို့ဒုမေသင်ချက်သာချက်သမီးတို့သည်ဇာယခရှုကြကုန်လို့မှတ်ကြကုန်လို့သင်တို့ရတာရဲ့ယုတ်တရားနန္တရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားတွေနဲ့ပွားများအားထုတ်လိုက်ကြပါကုန်သောမဟာပမတ္ထသာယောဇင်ွေပျော်ရွှင်မွေ့မိဃယောကသင်တို့မနေလိုက်ကြပါကုန်လင်ပိသာသက်ရွယ်ခြင်းစရာသိ၍မကျင့်နိုင်သောတည်ခြင်းရောက်မှနောက်ကာလ၌ဝိပတိသာရီသောအသက်အရွယ်ငယ်ငယ်ဝေဝေတတိကောင်းစဉ်ကျမ်းမာစဉ်ကာလရုံးကငါသည်သမထဘာဝနာကိုလည်းမပွားများမိခဲ့လေခြင်းကွယ်ဝိပဿနာတရားကိုလည်းမရှုမှတ်မပွားများမိခဲ့လေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသားခြင်းတို့သည်မဟုတ်ထာပုရှိန်သောသဒေါမနာဖြင့်သောကပြပြသင်တို့မဖြစ်ကြပါကုန်လင်ဘယံဤဒီကဟောတုံမကံသင်ခြေသားခြေသမီးတို့အတွက်အမကံငါဘုရားရှင်ကိုယ်တော်မြတ်ကြီးအဆူစုတို့၏အနုသာသနီတသပ္ပလုံနိုင်နာကျင့်သုံးအပ်တဲ့အဆုံးအမဩဝါဒသာသန